အားလုံးပဲမင်္ဂလာပါရှင်သိပ္ပံဟန်နဲ့အခရာတို့ပူးပေါင်းတင်ဆက်တဲ့လမ်းဝက်အခရာဆိုတဲ့အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်လေးဟာဆိုရင်တော့ကွန်ပျူတာ science နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာဆိုရင်ကွန်ပျူတာ science အကြောင်းကိုမိတ်ဆက်ရေးထပ်ပြီးတော့ကွန်ပျူတာ science နဲ့ပတ်သက်တဲ့သက်ဆိုင်ရာနယ်ပယ်တွေအကြောင်းကို sharing လုပ်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကွန်ပျူတာ science ဆိုတာကတော့ကွန်ပျူတာတစ်လုံးရဲ့အလုပ်လုပ်ပုံတွေ software hardware design တွေသူတို့တွေကိုဘယ်လိုတိစောက်တယ်လဲဆိုတာတွေကိုလေ့လာတာပဲဖြစ်ပါတယ်။ဒါအပြင်ကမှကျမတို့နေ့စဉ်အသုံးပြုနေတဲ့အင်တာနက်ယခုခေတ်မှာခေတ်စားလာတဲ့ဉာဏ်ရည်တုလို့ခေါ်တဲ့ artificial intelligence စတဲ့အကြောင်းအရာတွေကိုလေ့လာနေတဲ့ဘာသာရပ်တစ်ခုပဲဖြစ်ပါတယ်။ Computer Science ကို CS လို့လည်းအတူကောက်ခေါ်ကြပါတယ်။ယနေ့လိုမျိုးတိုးတက်နေတဲ့ခေတ်ကြီးမှာဆိုရင် Computer Science ကနယ်ပယ်တိုင်းလိုမှပါဝင်နေတာပဲဖြစ်ပါတယ်။ကျမတို့နေ့စဉ်အသုံးပြုနေတဲ့ smartphone, laptop စတဲ့ device တွေဒါတွေအပြင်ကမှ Facebook, YouTube, Instagram စတဲ့ application တွေ game တွေအားဆိုရင်လည်း Computer Science ကိုအခြေခံပြီးတော့ဖန်တီးထားတာပဲဖြစ်ပါတယ်။ဒါအပြင်ဘယ်နယ်ပယ်မှာမဆို technology ကပါဝင်နေတာဖြစ်တဲ့ကြောင့်မလို့ယနေ့ခေတ်မှာဆိုရင် Computer Science ကလူတိုင်းသိကျွမ်းနားလည်ထားတဲ့ဘာသာရပ်တစ်ခုအဖြစ်နဲ့လက်ခံထားကြပါပြီ။ဆက်လက်ပြီးတော့ Computer Science နဲ့ပတ်သက်တဲ့အခြေခံဘာသာရပ်တချို့ကိုပြောပြပေးသွားမှာဖြစ်ပါတယ်။ပထမအဆုံးတစ်ခုကတော့ coding ကိုစိတ်ဝင်စားတဲ့သူတွေပြီးတော့ programmer ဖြစ်ချင်တဲ့သူတွေအားဆိုရင်တော့ programming language ကိုသိထားအောင်မှာဖြစ်ပါတယ်။နောက်တစ်ခုကတော့သူတို့ရဲ့ကွာခြားချက်တွေသူတို့ရဲ့အသုံးဝင်ပုံအသုံးပြုပုံတွေကိုလည်းသိထားဖို့လိုအပ်ပါတယ်။နောက်တစ်ခုကတော့ software engineering ပါ။ software engineering အားဆိုရင်တော့ software တစ်ခုတည်ဆောက်ဖို့အတွက်ဒီ coding အပြင်ကိုမှဒီ software တစ်ခုဖြစ်လာဖို့အတွက်လိုအပ်တဲ့ development တွေ testing တွေ software design တွေဒါတွေကိုလုပ်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့သူတို့က programming language တွေအပြင်ကိုမှplatform အမျိုးမျိုးနဲ့ system architecture စတာတွေကိုတည်ထားဖို့လိုအပ်ပါတယ်။နောက်တစ်ခုကတော့ wire, wireless network နောက်ထပ်ဒီ network security ဘိုင်းကိုစိတ်ဝင်စားတဲ့သူတွေအနေနဲ့ဆိုရင်တော့ computer networking အပိုင်းကိုလေ့လာလို့ရပါတယ်။ game design တွေကိုစိတ်ဝင်စားတဲ့သူတွေ game တွေကိုဖန်တီးခြင်းတဲ့သူတွေအတွက်ကတော့ game design ကိုလေ့လာလို့ရပါတယ်။ data တွေကိုစိတ်ဝင်စားတဲ့သူတွေကတော့ data science ကိုလေ့လာလို့ရတာပဲဖြစ်ပါတယ်။ Computer Science မှာဆိုရင်ဒီထက်ပိုပြီးတော့နောက်ထပ်နယ်ပယ်တွေလည်းရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုစိတ်ဝင်စားတဲ့ဘာသာရပ်ကိုနဲ့တင့်တော်မဲ့ဘာသာရပ်တွေကိုလည်းရွေးချယ်ပြီးတော့လေ့လာလို့ရပါသေးတယ်။ဒီဗီဒီယိုလေးမှာဆိုရင် Computer Science နဲ့ပတ်သက်တဲ့မိတ်ဆက်အကြောင်းအရာတွေပြီးတော့ဒီ Computer Science ရဲ့အခြေခံဘာသာရပ်တွေအကြောင်းကိုရှင်းပြပေးသွားတာပဲဖြစ်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာဆိုရင်လည်း Computer Science နဲ့ပတ်သက်တဲ့ဒီထက်ပိုပြီးတော့တည်တင်တည်ထိုက်တဲ့အကြောင်းအရာတွေအခြေခံဖူးတူတာတွေကိုပြပြပေးသွားမှာဖြစ်တဲ့အတွက်ဆက်လက်ဆောင်ရွက်ပေးကြပါဦးနော်။ဒီနေ့ဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။